အားလုံးပဲမင်္ဂလာပါဒီနေ့มาတော့ဆရာကြီးမြတန်းတင်းရဲ့ຫມော်ຍုံတော်มาမေါ်လာပြီးအပိုင်းခੁနဲ့ကိုဆက်လက်ဖတ်ရှုသွားမှာဖြစ်ပါရဲ့အပိုင်းခੁနဲ့ညလုံးတွေနဲ့များပ ཅ ီဆွဲလို့ရရင်ဘလောက်ကောင်းမလဲညလုံးကနေလက်လက်ကနေစုတ်တံထည့်တွားရတဲ့ခကြီးကဝေးလွန်းလာတယ်ညလုံးကမြင်သများတွေဟာ စုတ်တံဖြားရောက်တော့အကုန်မပါလာတော့ဘူးလမ်းမှာကြကြံခဲ့ကြပြီလက်ဆင်းကာလီဘူဒာရောက်တော့ဂေါကင်ရထားပေါ်မှာဆင်းသည်အယုံမဲမလာသည်သည်။လို့မှောင်မဲတိတ်ဆိတ်နေသည်လေကစပြက်နံ့မှုေးနေသည်ဂေါကင်ကပလက်ဖောင်းတွင်ရပ်လိုက်ရင်းအာရပါရအသက်ရှူသည်ကိုကိုဆန့်၍တန်းဝေသည် မင်းညားကပါရီတွင်သူ့အတွက်နှုတ်ဆက်ပွဲလုပ်ကြသည်ဖြင့်အရက်တတော်များသည်ခေါင်းကနောက်ကြည့်ကြည့်ဖြစ်နေသည်။ဘက်ဆက်ကလည်းခါနေသည်။အဖြူတွင်အပြာကန့်လန့်ခင်းထားသည့်ဂျာစီဝတ်ထားပြီး Britan ဘောင်းဘီချက်ကိုဝတ်ထားသည်။ကင်းဘတ်8ထဲတွင်အဝတ်အစားအပိုကလေးထည့်ထားသည်။ပကြီပစ္စည်းများကိုတော့တင်ပေါ်နှင့်ပို့ပြီးပြီ။မနတ်စော့စော့စစ်စစ်ဗင်ဆင်ကိုမနှိုးခြင်း တနေ့ရရသွားနေပြီးမနက်လင်းမှဝင်းစင်အိမ်သွားမိဟုစိတ်ကူးသည်ဘူတာရုံနှင့်မျက်နှာချင်းဆိုင်တွင်မိုးလင်းဖွင့်သည့်ကဖေးတစ်ခုရှိသည်တမျိုးလုံးတွင်ဒီတနေ့တာလင်းနေသည်ခေါ်ခင်ကညလုံးကိုလက်ဖမိုးဖြင့်ပုတ်ရင်ကဖေးတို့ရှောက်လာခဲ့သည်ဝင်းစင်လာတတ်သည့်မိုးလင်းလက်ဖက်ရည်ဆိုင်ကလေးဖြစ်သည်ဒီဆိုင်ကလေးအเจ้าကိုဝင်းစင်ကမကြာခဏစားသေးတွင်ထည့်၏ ဆိုင်ထဲတွင်တံငွေဖြင့်ထွန်သည့်ဖျောင်းနိုင်များလဲနေသည်ဘီလီယက်ခုံတစ်ခုံနှင့်သင်ဖြူပြားခင်းထားသည့်ကောင်တာတစ်ခုလည်းရှိသည်မိရထားလို့သမားတချို့ချောင်းတချောင်းတွင်ငှ ାଇ နေကြသည်အသက်ကြီးကြီးပြေးရစားတူစပွဲတွင်ခေါင်းတင်၍အိပ်နေသည်တခြားသွားစရာမရှိသည့်အခါကြမှာဒီနေရာကိုရောက်လာချောင်ရသည်ကော်ဖီနှင့်အယက်ချင်တစ်ခွက်ပေးပါစပွဲတို့ကခါဝါဝါထူကုတ်အင်ကြီးအဖြူကမဲညင်နေပြီး သူကဂေါကင်ကိုစိုက်ကြည့်တာအာခမားကပကြေးစရာကိုဖိုးနေရတငယ်ချင်းမဟုတ်လားဘယ်ကပကြေးစရာကိုဖိုးနေလဲဒက်ပကြေးစရာလေဖင်ကိုလေခမားအကြောင်းခဏခဏပြောတယ်။သူရေးထားတဲ့ခမားပုံတူတခုလည်းမြင်ဘူးတယ်။ဘုံကဘလို့ပုံကြီးမှန်းလည်းမသိဘူးတခုလုံးအဝါနဲ့အနီတွေကြီးပဲဒါပေမဲ့ရုပ်ကတော့ခမားမှခမားအစစ်ဟုတ်တာပေါ့ကွာငါဘာလာငါဆွဲထားတဲ့ပုံလေစပွဲသူကခေါင်းရမ်းသည် ဂေါ်ကင်ကအယက်ချင်လေးမြုံလိုက်ကော်ဖီလေးတစ်ခိုင်တောက်လိုက်ဖြင့်တွေးနေသည်သူတို့ကဗင်ဆင်ဖင်ဂိုကိုကိုဖိုးနီဟုခေါ်ကြသည်ဗင်ဆင်ကမြို့သူမြို့သားများနဲ့အကျွမ်းတဝင်ရှိပုံရသည်သူကပင်ကြောင်ညာထားလိုက်သည်ဂေါ်ကင်ကကော်ဖီနောက်တစ်ခွက်ထပ်မှသည်ကော်ဖီကသူ့ကိုရှင်လန်းစေ၍အယက်ချင်ကခေါင်းကိုက်တက်တာစီသည်သူ့စိတ်ထဲတွင်နေနေသည် ဖေးစင်ထံမှာစာကခဆန်းဆန်းဒီအတဲတွေတွင်သူအကိုတီယိုကလည်းစရိတ်စကားခံ၍အတင်းတွန်းထွက်လိုက်သည်ဘာကိစ္စဏီဘာကြောင့်သူကိုအရင်စလို့လွတ်လိုက်ရသနည်းတီယိုကလည်းဘာမှပြောမပြအယုံကကဖီးမှန်ပြတင်းပေါသို့ဖြာချလာသည်ဂောခင်ကမတတ်ထရယခပေါင်းပြီးအိတ်ထဲကပစံကို၌သည်ဝုန်းကနဲတကားပွန့်လာကပြုတ်လူဂောခင်ကြည့်စမ်းဘယ်အချင်းကရောက်နေတာလဲ ဖင်စင်ဖြစ်သည်မုတ်ဆိတ်မွေးနှင်းချင်းရှေးခေတ်နာယံရေးသည်ခရစ်တော်ယုံမျိုးဖင်စင်ကဂေါခင်ကိုတအားပြစ်ဖခင်ခမားလာမလာပါမလားလို့ဗျာတညော့ညော်နဲ့ဖင်စင်ကအာပတရဖဏန်းရင်ပြောနေသည်ခလန်းလန်းမှာအလုတမားတိုက်ကသူတို့ကိုជីနေကြသည်ဂေါခင်ကရှုံထွက်ယင်းပြုတ်လူနေုံကျုပ်တို့ညောက်ကိုជីပြီတမျိုးထင်နေကြအောင်မယ်ဒီတော့မှဖင်စင်ကအငေါ့ခံရသည်ခလေးလို့ อินรีเสไลบีဟုတ်တယ်ဗျအခုတလောမှာကျွန်တော်စိတ်ထိတ်ကြီးလွနေတယ်ညောနေတော့ခမားရောက်လာတော့ဝမ်းတาลုံးလို့ပါဗင်ဆင်ဤအိမ်ကလာမတိုင်းแยกွက်တွင်ရှိသည်စေးဝါยาวຕົုတ်ထားသည်အိမ်သားတွင်ရှေးယောမခက်ကဆောက်ခဲ့သည့်တိုင်းပက်ကြီးတစ်ခုရှိသည်နန်းနခင်ပန်းနုยาวနေကြီးတဲ့တွင်ရှုငင်းသည်ရှေးပကြီးကားတစ်ချက်ဆန်နေသည် ဖင်းစင်ကတကားကိုတွန်းဖွှန့်လိုက်ပြီးဘေးတို့ဖေကလက်တစ်ဖက်ဖြင့်အထဲဝင်ရန်ဟန်ပြလိုက်ရင်ကြွပါရဲဘော်ခေါ်ခင်တောင်းပိုင်းပချီခိုင်းကောင်းဆောင်သည်ကြွပါပြုတ်လူတိတ်နောက်မနေစမ်းနဲ့ခီးပန်းလာရတယ်တဲ့ဖင်းစင်ကသူ့ကိုနောက်နေသည်ဟုပင်ခေါ်ခင်ထင်သည်အိမ်မှာနှွေးပိုက်ရှိရဲ့ကိုဘသာကိုချက်စားလူလဲရတယ်တခြားလူတွေရောက်လာကြရင်ရဲဘော်တွေလိုပဲစုပြီးချက်စားကြတာပေါ့ဘသူတွေလဲဗျာ တခြားကြည်ဆရာတွေလीခမားနဲ့ကျွန်တော်လမ်းပြရင်တခြားလူတွေလည်းလိုက်လာကြမှာပေါ့တအိမ်내နေတော့မဆိုင်ရယ်ထမင်းတော့စုပ်ပြီးချက်စားကြမှာလीကဲဒါတွေအသာထားစမ်းမအောင်ဗျာခီးပန်းလုံလို့အိမ်ငန်းကနာညာများကိုဆေးဖြူတုတ်ထားသည်ဂျမ်းပြင်ကအုတ်ချုပ်ခင်တောက်နေသည်အုတ်ချုပ်ကိုအနည်းငယ်မိုင်မိုင်ဖြစ်အောင်လှုပ်ထားသည်ပဲနဲ့လဲသဘောကြားရလားဂျမ်းခင်ကမလှဘူးလားလှပါတယ်ဂေါ်ခင်ကစိတ်မပတပါဖြီးသည် သူကံပဲ့အိတ်ကိုကျမ်းပြင်ပေါ်ချလိုက်ပြီးဆေးဖြူသုံးနံရံတွင်ချိန်ထားသည့်ပျီကားတကားကိုကတ်ချီသည်ပျီကားကတက်ငိပန်းပွင့်များကိုရေးထားသည်ပန်းအိုးထဲကနေကြာပန်းများပုံဖြစ်သည်နေကြာပွင့်များကဝါနေသည်စပွဲနှင့်နံရံကလည်းအဝါရောင်ပျီကားကလှုပ်ရှားနေသည်အသက်ဝင်နေသည်တို့ရတွင်အထိန်ကွ့နှင့်လှုပ်ရှားပုံမျိုး ပန်းဝင့်ပုံကိုကြည့်ပြီးခေါင္တိတ်ခနဲဖြစ်သွားသည်ထိုပုံကြောင့်သူနဲ့ဗင်ဆင်တို့ရင်းနှီးလာခဲ့ကြသည်မဟုတ်လားပါရီတွင်လွန်ခဲ့သည့်နှစ်နှစ်လောက်ကတွေ့ခဲ့ရသည့်ပကြီကားခမည်းးဒီပုံကိုကြိုက်သလားအရင်တစ်ပတ်ကရင်ထပ်ဆွဲထားတာဗျဗင်ဆင်ကမေးသည်ကြိုက်တယ်မကြိုက်ဘူးဆိုရဲပြေတနာမပေါ်ပါဘူးကားကတောတောကောင်းနေကားပဲကျွန်တော်ကြိုက်ကြိုက်မကြိုက်ကြိုက်ကောင်းတာဟာကောင်းတာပဲကဲခကြီးပန်းလာတယ်ဗျးနားလိုက်ဦးမေကျွန်တော်အခန်းကို ဖင်းဆင်ကအပေါ်ထပ်တွင်အသင့်ပြင်ထားသည့်အခန်းတခန်းသို့ခေါ်သွာ ल ल းသည်။အခန်းထဲတွင်ပေါ်လီတုတ်ကတင်တလုံး၊မတ်တက်ကလထိုင်းတလုံးနှင့်ရေချိုင်းလတ်လတ်တလုံးတင်ထားသည့်စပွဲတလုံးရှိသည်။အောက်ကကြမ်းခင်းကော်စော့ကအယောင်တက်နေသည့်လောလတ်လတ်ဆေးတုတ်ထားဟန်တူသည်။ခေါခင်ကទုဆွေတာအင်ကြီးချွရင်တိတ်ဒုက္ခမရှာပါနဲ့ဗျကျွန်တော်ကဘလို့ဖြစ်ဖြစ်နေတတ်ပါရဲ့ ကျွန်တော်စီရောက်တော့စိတ်ချမ်းသာကိုယ်ချမ်းသာရှိစေချင်တယ်လေတကြကြလဲနေစေချင်တယ်ဖင်းစင်ကသူ့ကိုအဲဝက်ပြူပုံကြောင့်ခေါ်ခင်အနေရခနေသည်သူ့တယောက်ထဲလොလလလက်နေခြင်းရမမနေရစိတ်ပြက်ဖို့ဝင်ကောင်းသည်ကျုပ်ကိုစိတ်ချမ်းချမ်းသာသာနေစေချင်ရင်ကျုပ်တယောက်ထဲစိတ်အေးလက်အေးအနားယူပါစေခေါ်ခင်ကအပေါ်အင်းကြီးနဲ့ပေါင်းပြီးကိုချစ်သည်ဖင်းစင်ကခေါ်ခင်ဤရှင်အုံများနဲ့တောင့်တင်းသောပခုံးများကိုကြည့်နေသည် ဖဲစင်ပြန်ထွက်သွားတော့ဂေါ်ကင်တကားပိတ်သည်မင်းတို့ကိုရှာတော့လဲမတွေ့မမောဖြင့်အိရာပေါ်လဲချလိုက်သည်ဖဲစင်ကလူထုလူဆန်းတို့ရရင်သူဆွဲသည့်နေကြာပန်းများကဆံပြူလောက်သည်သူ့လူဆွဲနိုင်ရင်ကောင်းလီစွာဟုဂေါ်ကင်တောင်းတမိသည်အိရာမှာနိုးတော့မှောင်နေပြီတအိမ်လုံးဟင်းနှံ့လွမ်းနေသည်တို့ရရင်ဟင်းနှံ့ကမမွေးသူဘာသာသူချက်ပြုတ်နေပုံရသည် ခေါ်ခင်ကအဝတ်အစားလဲကအောက်ထပ်သူဆင်းလာသည်။ဗင်ဆင်ကဓာငွေမီဖို့တွင်ရှက်ရင်းခွင်ပေါ်ကအိုးတအိုးကိုမှုနေသည်။ဇွန်းဖြင့်မဟုတ်စုတ်တံကြီးတစ်ချောင်းဖြင့်မှုနေခြင်းဖြစ်သည်။မှင်းချက်လာလား။ပြုတ်ကျော်လုံးနေတာဗျ။ဗင်ဆင်ကဟင်းကိုပကံပြားတဲ့သို့ခတ်တယ်သည်။ထို့နောက်အနီကွက်ဖော်ထားသည့်စပွဲခုံပေါ်သို့တင်၍သူ့ဟင်းကိုမြည်းကြည့်သည်။အနံ့ကမှတော်သေးသည်။အရသာကြတော့စူးလိုက်သည်ပြချင်။ ပဲနေလေဗျកောင်းហើយလားអឺកောင်းတော့កောင်းပါហើយតាមិမဲ့អ ਵਾ ណេណេញ៉ាទွားတယ်ပြီးတော့តាបិនៃស៊ីទៀតលេណេណេញ៉ាទွားတယ်កកិនကနှខောင်းឈုံយិញပြောទីសောរីဗျាចំណོ་មក ዞ នតិចောင်းတော့ရှိတယ်តាមិမဲ့បេះយក ਨਹੀਂ មិនទីអូដានេះស៊ុតដាន់ကိုស៊ីប៊ីស៊ុតដាន់ណេះຫມွှយយ៉ាတာកកិនကតបោចាយឺ ሼ ទីឯយੇវ៉ាទွားតែភិនលាន់សាន់လာទី แกทีนี้อ่ะซะบีจุบเปทําให้หินฉับไปเหมี่ยจุบกังๆฉะดับไปเคะเคะปะกันซี้ปออ้าเหณีจาป้านบอมยี้ปอใช่ปะจุบตุ๋อิ่มมาเหม้งมะตาชื่อยังเลยอะกองตาทําิ้นฉะหินฉันเนี่ยเฉาะราพั่วตาเลยสึกชะอ่ะดาปอกอกินก็อ่มัดตะเมเปียวไลดิเหม้งมาห่อล่ะบาเลยเหม้งมาสู่ราบาเลยสู่ราเราไม่ติรออูล่ะไม่นี่เปลี่ยนเซ้นซองบาลุบพูเลยเปียวินเซนก็สึกแปะละแปะเพียงเปียวดิ ဩဘယ်နဲ့봐လို့ရမလဲလောကမှာမိမဆိုတဲ့သတ္တဝါဟာတော်တော်အသုံးဝင်တဲ့သတ္တဝါပဲဗျတဲ့အိတ်လို့ရတယ်မိမနဲ့အဲ့တဲ့ကိစ္စဟာရောက်ကြအလုံးတို့အထူးသဖြင့်အမှုပညာတွေတို့မရှိမဖြစ်တဲ့လိုအပ်ချက်နဲ့မိမတယောက်ရှိရင်ကိုဟန်ပြမယ်ငှားကလည်းတတ်တာတယ်၃သမင်းချက်ကျွေးပေါ်ရတယ်၄ညမှာချင်ခြေရင်းမှာခောက်ထားတဲ့ဆောင်းပိုးတစ်ထည်ထက် နွေးထွေးတယ်။ငါအကဲရွေ့အရွေးမှန်ခဲ့ရင်မိမဟာခမည်းတော်အသိပညာမရှိဟန်ဆောင်ပဲဒီနည်းအားဖြင့်မိမဟာခမည်းရဲ့အတ္တဆွဲကိုအလုံအကျွေးပြူမယ်။ဒီမှာကိုလူမိမဟာမရှိမဖြစ်တဲ့ပစ္စည်းပ ཅ ီးစရတိုင်းမှာတယောက်တော့ရှိရမယ်။ဖင်းစင်ကဖို့မကိစ္စကိုရွှန်းရှားသူဖြစ်ပြီးအချိန်နဲ့ပတ်သက်ရင်စိတ်ကူးရင်အချိန်မျိုးကိုသာရုံကြည်သူဖြစ်သည်။ရခုတ်ခေါငင်ကသူ့ကိုဆွဲတရားဟောနေပြီး ခင်ရမအိမ်အောင်နဲ့မဟုတ်လားခေါ်ကင်မိမရှိရခလေးရှိရရှိတော့ဗျာမဖြစ်တယ်လေဒီမှာအဲ့လိုအိမ်ခေါ်ထားလို့ရတယ်မိမလေးပါလိမရှိဘူးလားဒါပါရီမျိုးတော့မဟုတ်ဘူးခေါ်ကင်ကိုဟန်ပြမယ်တော့ရှာလို့မရဘူးခရဲ့ရဲ့ကိုဟန်ပြခဲ့တယ်သူမပြောနဲ့အဝယ်စားနေအောင်ကိုဟန်ပြမယ်သူမရှိဘူးခမရအိမ်လာနေရမယ်သူဆိုတာတော့ဝေးရောဒါဖြင့်ပြည့်စားအိမ်ကိုသွားမယ်ဗျာကာလီမျိုးကမိမတွေရဲ့ကျုပ်တို့စီမနိုင်ကျုပ်တို့ကကာလီမျိုးကမိမတွေစီတွားရမှာပေါ့ ဖင်းစင်ကရှက်ရွမျက်နှာနေနေသည်ခမားလဲတော်တော်ပြောင်းလဲသွားပြီเนาะပါရီတုံးကမိမတိုင်အောင်သွားပြီမဲ့ဒီလိုမပြောတတ်ဘူးခေါ်ခင်ကမတက်ရက်၍ခါထောက်လိုက်သည်မိဖို့ချင်းချင်းကလေးတွေတွင်သူ့ခန္ဓာကိုသည်ပို၍ကြီးထိုင်တယောင်ထင်ရသည်ခမားကပြောတယ်"ကျုပ်အမကြီးပြောင်းသွားပြီ"တဲ့ဟုတ်တယ်ကျုပ်တော်တော်ပြောင်းသွားတယ်ခမားနဲ့ကျုပ်ကွဲသွားကြတဲ့အတော်အတွင်းမှာ ကျောက်ဟာဘဝမျိုးစုံကိုကျင့်လဲခဲ့ဘူးပြီးပနာမားမှာမြေဒူးတမဖြစ်ခဲ့ဘူးပြီးမာတီနီကျွန်းဟာတောထဲမှာငှက်ဖြားကြောင့်မသိုံတမေဖြစ်ခဲ့ရဘူးပြီးကျောက်မင်းမစီပြန်ပြီးရှ िख ိုးဦးတင်နဲ့ပြန်ပေါင်းမှုသွားပြောတော့လေခြောက်တော့နဲ့စီးပြီးအကန့်ခံရဘူးပြီးဘရစ်တန်နီမှာပကြီကားတကားအထွတ်ကျောက်ဒိတ်တိတက္ကရုံးတယောက်လိုအဆက်ခွဲခံရဘူးပြီးဟုတ်တယ်ကျောက်ဟာတော်တော်ပြောင်းသွားပြီးကျောက်ဟာကိုးတယောက်တော်မှာအပဘသူ့အမမချစ်တက်တယ်လို့ စိမကောင်းစရာကြီးဗျာ။ဘာစိမကောင်းရမှာလဲ။လာပြည့်ကြစာအိမ်တို့မယ်။ကာလီလိုနေရာမျိုးမှာပြည့်ကြစာအိမ်တရင်တော့ရှိရမယ်။ရှိတော့ရှိပါလေ။ဒါပေမဲ့ကျုပ်ကဒီလိုနေရာမျိုးကိုမတော်တာကြားလာပြီ။ဗင်ဆင်ကခပ်ဆိုင်ဆိုင်ပြောသည်။ကြာလာပြီဟုတ်လား။ကြာရင်တော့မယ်ဗျာ။ကျုပ်ကိုလိုက်ဖို့။ကျုပ်ဒီကောင်ကြီးကိုစော့ကျင်နေတာကြာပြီ။ပြည့်ကြစာအိမ်ကထွက်လာတော့ဗင်ဆင်ကပြောသည်။ ပြည့်စာအိမ်တွင်သူတို့နှစ်ယောက်လူတစ်ယောက်နှင့်ရှံဖြစ်ခဲ့ကြသည်ထိုလူကကလီတွင်လူမိုက်ဖြစ်သည်တွေ့ရသူကိုအနိုင်ကျင့်သည်အထူးသဖြင့်စိတ်တပျော့ညံ့သောဝင်းဆင်ကိုအနိုင်ကျင့်သည်ပြည့်စာအိမ်ကပြည့်စာမာရီကိုအနိုင်ကျင့်သည်ဂေါခင်မချိနိုင်သူရှိတွင်မတရားအနိုင်ကျင့်နေသည်ကိုမြင်ရတော့တွေးဆူလာသည်ပြည့်စာမာတယောက်ကိုအနိုင်ကျင့်နေသည့်လူမိုက်ရှိတွင်ဂေါခင်ခတ်တီးတီးရှက်လိုက်သည် လူမိုက်ဤအင်းကြီးရန်ဘက်ကိုဆွဲဆောင်ကာပါးကိုဘယ်ပြညာပြန်ရှိုက်သည်မိမသားကိုအနိုင်မချင်ရဘူးကွာတိလာပြီးတော့မင်းငါတငယ်ချင်းကိုလည်းအနိုင်ကျင့်တယ်နောင်ဒါမျိုးလို့ဒီထက်နာနာဆုံးမှာပဲမှတ်ထားတခန်းလုံးအာအသိင်နေခြားသည်ဂေါ်ကင်ကလူမိုက်ကိုကလထိုင်မို့တွန်းချလိုက်သည်ကျုပ်ကနှောက်တာပါမင်းလို့လူကောင်းကြီးကြီးရတခြားလူကိုဒီလိုမနှောက်ရဘူးကွာစင်ကြီစားရစိတ်မခံတာအား หลุมไม้กขอเก็งี้อล้องเเทกูจี้หวยลั่นนิหันดูดิบ่าแมะไม่เปรอวินเซ็งกะตลั่นลงสกาเปาะลาดิจกกะยันพี่เย็นเต่งงูจินเเวนเน่แตดเเกบ่ะบ่ะดีก๋องจองเปียวมะนิซำมาเน่ดีก๋องลั่นตั๊วบ่ะบีดีก๋องอะกะลีมาหลุมไม้กองซองบ่ะดีก๋องมูละบีซื่อหยี่จสากองเนียเราลั่นหยาเดะมะนิยอะที่รอดีก๋องอะกะลีอะหลุมไม้กองซองบ่อทาบ่เมะดีนี่รอดีก๋องมะห่อดออูเลย ဒီနေ့လူမိုက်ကောင်းဆောင်ကခေါခင်ကျုပ်တော်ဒီလိုခြင်းကျန်းနန်းနန်းလူတွေဆိုရင်ဝွေးဝေးရရှောင်းနေတကယ်တော့ကျုပ်ဘွားဟာတလျှောက်လုံးအနိုင်ကျင့်ခံရတာပါလေငငယ်တုံးကဆိုလဲအဖေကကျုပ်ကိုတိတ်အနိုင်ကျင့်တာပဲမိမတွေကလည်းအနိုင်ကျင့်ကြတာပဲတနည်းတော့ကောင်းပါလေလေအနိုင်ကျင့်မခံပဲကျုပ်ကပြန်လို့မမီရင်ကျုပ်လူတက်ပြီလေမယ်ထင်တယ်တို့နဲ့ရကွင်းပြင်ကြီးရဖြက်ရှောက်ခဲ့ကြသည် လာရအောင်တော့ကလီမျိုးတီရှေးဟာမျိုးတမျိုးနဲ့တူနေတီဂေါ်ကင်ကအစီပန်းတစ်ခုအနည်းတွင်ရက်လိုက်ရင်ခမည်းဘွားကလွတ်လပ်လပ်ပျော်ဘူးတယ်လို့ရှိရလားဂေါ်ကင်ကမေးတီဗင်ဆင်ကမျက်မှောင်ကြုတ်လိုက်တီပျော်ဘူးရဲ့လားဟုတ်လားအင်းကိုယ်စိတ်ကြိုက်ပิจကားအောင်ရေးနေရတော့ပျော်ဘူးပါတယ်လက်လဲတွေ့နေတယ်ဆိုရင်ပေါ့လေလက်တွေ့လာပြီးဆိုရင်ကားပေါ်မှာအရှောင်းတွေအလိုလိုရောက်လာကြတယ် ဖင်းဆင်ဖန်ဂိုးဆိုတဲ့လူတစ်ယောက်ကရေးတဲ့ပ ཅ ီမဟုတ်ပဲနှက်ရှိတဲ့ပ ཅ ီလို့ထင်မိတယ်။အဲ့လိုအစင်ပြင်းနေသိတ်ပြော်တာပဲအ ਨੇ ဆုံးပျော်တယ်လို့စိတ်ကထင်နေတာပဲ။ဟုတ်ပြီဟုတ်ပြီ။ခမည်းခန်သာချက်ကိုကျုံနာလေပြီ။ဒါဟာပ ཅ ီစရာတယောက်ဖို့မရှိမဲ့ဖြစ်တဲ့အရာပဲ။ဒီလိုခန်သာချက်မျိုးမရှိရင်ပ ཅ ီဆွဲလို့မရဘူး။ပ ཅ ီမဆွဲရတော့မှတော့စိတ်ချင်းချင်းတတားမရှိဘူးမလား။ခေါခင်ကမီးတည်။ဟဲ့အဲကျုံမစင်စားမိဘူး။ ဒါပေမဲ့ကြောက်ခုတလုံးမှာဘာသာရေးကိုတိတ်မယုံသလိုဖြစ်နေတယ်။မယုံတဲ့အတွက်ကိုကိုကိုလဲတန်ဝေကားရတယ်။ဒါပေမဲ့ရှုံလို့လဲမရဘူး။စိတ်ထဲမှာတစ်မျိ न न ုးကြီးပဲ။သူ့တို့နှစ်ယောက်စကားပြတ်သွားကြသည်။ကို့အတွင်းနှင်းကိုအိမ်ပြန်လာခဲ့ကြသည်။ဖင်းဆင်ကလူထုလူဆန်ကိုရင်းမှာဘုံတလုံးထည့်ထားသူနဲ့တူသည်။ချိန်ခိုင်းစနတ်တန်ကလောင်နေပြီးဘယ်ရက်တွင်ပေါက်ကွဲမည်ဟုမပြောတတ်။နောက်ရများတွင်ခေါခင်မြို့ကိုလှည့်၍ကြည့်သည်။ လမ်းတွေကကျင်းသည်အကိုက်အောက်များသည်တခါတရံတွင်ရှပ်ပောင်းများစွာကြောင်တိုက်သည့်မြောက်လေပြင်းကိုကာကွယ်ရန်လမ်းများကို꿰ကောက်ဖောက်နေရသည်ဟုဖင်းဆင်ကပြောသည်ဒီမှာမြောက်လေပြင်းမကြမှာကိုတိတ်ကြောက်ကြတယ်ကျုပ်ကတော့တိတ်တဘောကြတာပဲလေပြင်းကြရင်ကျုပ်တို့ပကြီးဆွဲတဲ့တောက်ခုံကိုမြေကြီးမှာတန်ငုံရိုင်တန်ချိုးနဲ့ဆိုင်းပြီးလေပြင်းနဲ့မှာပကြီးရေးတာပဲခေါ်ကင်ကလေပြင်းတွေပကြီးရေးသည့်ဖင်းဆင်ကိုကြည့်၍ရှဲသည် ဆွဲတော့ပါဘူးတလေအယောင်ကောင်းကောင်းဖမ်းလို့ရတယ်ဗျကျုပ်ကအယောင်တောက်တောက်ကိုသိပ်တဘောကြတာခေါခင်ကကောင်းရံသည်ခေါခင်မျက်စီတွေတွင်တော့ဒီနေရာတွင်အယောင်ကောင်းကောင်းကိုရှာမတွေ့သည်ရှားသည့်ဥ රු ကောင်းလည်းကောင်းခင်ကအပြာရောင်လွင်လွင်တစ်ခုသာရှိသည်တခြားပါရောင်များကောင်းကောင်းမတွေ့သူ့မျက်စီတွင်ဒီနေရာတော့ဝိုက်သည်အယောင်ဆင်းလွန်းသည်ထင်သည်။ဝါချင်းချင်းပြမှိုင်းမှိုင်းအယောင်မျိုးသာရှိသည် ခင်ဗျားသဘောကြတာကနေရောင်မဟုတ်လားဒါပေါ်နေရောင်ဟာအရာမျိုးစုံရဲ့အခြေခံမဟုတ်လားဗင်းစင်ကပြောသည်ဒါတော့ဟုတ်ပါတယ်ဒါပေမဲ့တချိန်တည်းမှာနေရောင်ဟာတခြားရောင်တွေကိုလည်းသက်ပြစ်တယ်နေရောင်မှာကြီးပဲထားကြည့်စမ်းပါလားတခြားရောင်တွေအကုန်လွင့်ကုန်တာပဲခင်ဗျားကခင်ဗျားစိတ်ထဲမှာနေရောင်တွေကိုဆက်နေပုံရတယ်ဒါပေါ်ဗျကျုပ်ကတော့ဘယ်ဟာကိုကြည့်ကြည့်အရာတွေကိုဝက်မြင်နေတာပဲ ดาวก็เข้าป่ะได้เบิ่ม้โกหมิญเจนะอย่างนี้โอ้จีญินนี่โลไม่ผิดพูเลยนโกชีมาหมิญรู้อย่างมาป้อตอบิเปียขะญ้าบอกอั่นเนชุ๊กกงบิจุ๊กโคคักๆแขกๆอยู่ตึมไม่เปียวบาเนจุ๊กอุงนอกก็ตึมซินซ้าไหนนอกบ่หอบบูวินเซ็งก็ตะเกเสิกโชตวาหันดูดิดาวก็ขะญ้าทะบ้อบ่เลยจุ๊กก็รอจุ๊กทึมิญเจกโกต๊องโลเปียวยาดาบาเจนอก็ขะญ้าทึมิญเจกโกมะลีซาโลเปียวดาบ่หอบปาอูเปียขะญ้าเจญญานรู้บาเร่ ทาบิเมะตะคาะทะเลจาโรขมย้าทุยขอเรีย่หม่ญลอนเน่จุ๊กกะซินซ้าตะเถกาวเมอะห่อบู้ตรุเนยองเอ็งบัตโตเปลี่ยนช่องลาจาติกอเก็งกะปจีซ้วยตี้อคันเน๋หวนตวาบีวินเซนอีปจีกาอณีรึญเช็ดจีตี้ขมย้าซี้บูรี่อะเลเล็งกอกเนราบะเว่หล่ะบ่ะซี้บูรี่โหลเล็งทายเปมาซี้กางกางย่าบารอมเล่ ဖင်းစင်ဤစပွဲပေါ်တွင်ဆေးဘူးတွေပြန့်ကျဲနေသည်တချို့ဆေးဘူးများမှာတွန့်လိမ်ကောက်ကွေးနေသည်တချို့ကထပ်ပိုင်းကျိုးနေသည်အနီးတွင်ဆေးတွေပိကျနေသည့်စုတ်တံဒရာဆန်လောက်ကလည်းဖျူဖျဲတချို့စုတ်တံများမှာအမွှေးတွေဖွာထွက်နေသည်ခလေးတစ်ယောက်ခဲရန်ကြိုက်တလို့ဖင်းစင်လည်းစုတ်တံတွေကို깟ဝါးထားပုံရသည်ကောကင်ကခေါင်းယမ်းသည် ဖင်းစင်လုံးမဟုတ်သူပကြီဆွဲရင်တက်တက်ရက်ရက်ရှိမှ chainId ရှုပ်ပွေနေသည့်ဖင်းစင်ဤပကြီပစ္စည်းတွေကိုကြည့်၍ဂေါ်ကင်စိတ်ပြတ်နေသည်ခမားပစ္စည်းရလည်းရှုပ်ပွားနေတာပဲဂေါ်ကင်ကအဝါရင်ဆောင်ဆေးဘူးတဘူးကိုကောက်ယူတစ်တာထဲသို့ပြန်ထည့်ပေးသည်ကြုပ်ပကြီရင်ဒီလိုပဲဒီကြည့်ကမကောင်းဘူးဗျပကြီကားတကရေးရော့မယ်ဆိုရင်အရာကိုသိကူးပြီးတာဖြစ်ရမယ် ကင်းဝက်ရှိရောက်ခါမှဟူရန်ကကောင်းလို့ဒီရန်ကကောင်းလို့နဲ့လျှောက်စင်းလာနေအချိန်ကုန်တယ်အဆင်လည်းမပြေဘူးအရန်လူထဲမှာလဲကျွဲလူတို့လူူးနေတာမျိုးပဲဖြစ်မှာပဲပကြီးဆရာတိုင်းကိုရည်နီတာမှန်သည်ဟုထင်တတ်ကြသည်ယခုလဲဂေါ်ကင်ကသူရည်နီတာမှန်သည်ဟုအခိုင်အမာပြောနေသည်ဟုတ်တော်ဟုတ်ပါရဲ့ကျွန်တော်ကားရခမည်းကားရုံနဲ့ရှင်းရလက်ရမနှုတ်ဘူးကျန်းတယ်ဂေါ်ကင်အနီးတွင်ဝင်ထိုင်သည် ခင်မ an e si, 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 ျာ sa sa enga, me me enga, းမှာပကြည်ကြော်တယောက်ရဲ့ပါရမီမျိုးရှိပါတယ်။ပါရမီမှာတော်တော်တန်တန်ပါရမီမျိုးမဟုတ်ဘူး။ဒါပေမဲ့ခမးအည်ချင်းကိုခမးစစ်စစ်လုံးလုံးနဲ့အသုံးမချတတ်ဘူး။ဟိုတစဒီတစနဲ့ပြစ်ထားတယ်။ဗင်းစင်ကဂေါ်ကင်ကိုစိုက်ကြည့်ရင်ခမးကနှစ်ဘူးချင်းပဲပညာရှိတယ်၊ကြောက်လို့မဟုတ်ဘူး။ဂေါ်ကင်ကသူ့စကားကိုသဘောချ၍တဟားဟားရှယ်သည်။ခမးဟာလူတစ်မျိုးပဲထူးကြတယ်။ဂေါ်ကင်ကမီးဖို့တဲသူဝင်လာကညနေစာချက်သည်။ ဖင်းစင်ကတကားတွင်လာရက်ပြီးဂေါ်ကင်ချင်းလဲဆိုအချက်ပြုတ်နေသည်ကိုကြည်နေသည်ခမရဟင်းချက်ရမှာလဲတော်တာပဲခမရကြည့်ပြီးကျုပ်ကိုကျုပ်ရှက်လာပြီကျုပ်ကနှင်းနေကွကွပုံပြက်ပန်းပြက်ဂေါ်ကင်ကမထူးခြားဟန်ဖြင့်လူတယောက်ဟာကိုစားရဲ့အစာကိုချက်တတ်ပြုတ်တတ်ရမယ်ဗျကိုစားရဲ့အသည်နှံကိုစိုက်တတ်ရမယ်ကိုစားရဲ့အမဲကိုခြင်တတ်ရမယ်ခုဥရောပတိုင်းကြီးဒုက္ခရောက်နေတာဟာဒီလိုမလုတ်တတ်လို့ပဲ ကျောက်တူဥရောပဟာလူတိကောင်းကြီးလိုပဲဘာမှရှင်းတမ်းလှှှားခြင်းမရှိဘူး။အရာရာပတ်စံနေတာတိုင်းထွာနေကြတယ်။ဂေါ်ကင်ကဦးတလုံးကိုချလိုက်ပြီးဓားငွေမီကိုဆော်လိုက်သည်။တခါကလေးတော့ကြောက်စဉ်းစားမိတယ်တိလား။ဥရောပကျောက်တခါလေးထွက်သွားရင်ဘယ်တော့ကောင်းမလဲလို့။ခမည်းတော်လို့ပဲဖြစ်မလဲ။ခမည်းတော်ရင်ကျောက်တို့အကြံစီတွေပြက်ကုန်မှာပေါ့။ဘာအကြံစီလဲ။ခမည်းတော့ကြောက်စာရေးဘူးရမို့လား။ ဖင်းစင်ကခေါင္င္တတိမေတ္တာပုံကိုជីယ္ရွိစိတ်တူသွားသည်အခြေအနေကောင်းရင်ကျုပ်တို့နိယ္ခေါင္ဆောင်ပြီးတောင်ပိုင်းပကြီးကလပ်လီတခုထောင်းမယ်လေပကြီးဆရာရီပရိမာနေရတာညင္င္ွေရင်ဘိုင်းကြရင်ရဲဘော်တွေနဲ့ပြျော့ပြော့ဝါးလာနေပြီးအနားယူရင်းကျုပ်တို့စီကိုလာနိုင်တယ်ခမညာခေါင္ဆောင်လို့ရမယ်ကျုပ်တို့အထဲမှာခမညာအတက်လေအကြီးဆုံးဝါလေအကြီးဆုံးပကြီးဆရာရီတို့ဘရင်ဂျီတိလာရှင်ကြောင်တကြောင်စူပါတော့ဗျာအဲ့ဒီမှာခမညာကျုပ်ကိုခိုင်းအုပ်ခတ်မလို့ပေါ့ဟုတ်လား သူ့နဲ့ယောက်ထမင်းစားပွဲတွင်ထိုင်ကြသည်။ဟင်းကဖော်ဖွဲရရမဟုတ်ဖြစ်ုံမျှသာ။ဗင်ဆင်ကနှစ်ဖူးကိုတွွန်၍စဉ်းစားနေသည်။သူတောင်းမိုင်းပကြီးကလတ်ကိုစဉ်းစားနေသော်ဗင်ဆင်သည်တတော်စိတ်ယူးထ ắt သည်ဟုဂေါ်ကင်ထင်သည်။ထိုလာတလလုံးဗင်ဆင်သည်သူ့ပကြီးကားကလတ်အကြောင်းကိုသာတွေးနေသည်။တခါတရံတော့လေအမှုပညာအင်ပါယာကြီးထောင်ကဂေါ်ကင်ကိုစားပင်းနေရကထားချီသည်။ နိုင်ငံတကာဩစာရှိသည့်ပ ཅ ီအတင်းကြီးတခုနိုင်ငံတကာကပ ཅ ီကားတွေကိုစည်းဖြတ်ပေးမြေခေါင်းပုံဖျက်ပ ཅ ီဆိုင်ငန်းရှင်တွေကိုဖယ်ရှားမြေပ ཅ ီဝေဖန်ရေးတမားတွေကိုဆုံးပါမြေတချီရွယ်ဦးပ ཅ ီဆရာကြီးတွေကိုထောက်ပံ့မြစ်နိုင်လင်းနိုင်ငံဥပဒေတွေကိုရေးဆွဲမြစ်အမှုပြင်တာတမားနိုင်ငံကြီးတကနိုင်ငံဘော့ဟုတ်လားဂေါကင်ကမေးသည်ရှေးတော့အကျုပ်တို့ဒက်ပ ཅ ီဆရာကြီးတွေတောင်လုံနိုင် gain ကျုပ်တို့ရောဘာဖြစ်လို့မလုံနိုင်ရမှာလဲ အချင်းဤလိုတယ်ဗျလုပ်ငန်းသဘောလုပ်ရမှာဒါမျိုးလုပ်ခြင်းငွေရင်းမြုပ်ရမှာရှယ်ယာလက်မှတ်တွေရောင်းရမှာအဲ့ဒီရှယ်ယာလက်မှတ်တွေဟာကျုပ်တို့ရွှေစည်းရှယ်ယာတွေလို့သူဌေးငါအလူရဲ့ဝယ်ခြင်းစရာမတ်ဆရာတွေဖြစ်ရမှာဗင်ဆင်ကထခုန်ကဟုတ်တယ်ဟုတ်တယ်ကျုပ်လုပ်ခြင်းတာကအဲ့လိုမျိုးဟုတ်တယ်ဗျတီယိုစီကိုလှမ်းဆာရေးပြီဒီကိစ္စကိုစုံလန်းခိုင်းရမှာဗင်ဆင်ကစပွဲတွင်ထား၍ချက်ချင်းစာကြောက်ရေးသည် ဂေါ to to. ်ကင်ကသူ with with ့ကိုကြည့်၍ခေါင်းယမ်းရင်းယူလိုက်ပါပြီတော့ဗင်စင်လေးယူလိုက်ပါပြီတော့သူတို့နှစ်ယောက်တွင်ဂေါ်ကင်ကအစအဆအယားစီမံရသည်ချက်ရီးပြုတ်ရည်လဲသူငွေရီးချည်ရည်မှလဲသူဗင်စင်ဤအနေထိုင်နေပကြီကားများကိုဝေဖန်တွန်တဲ့နေသည်မာလဲသူပါရီကိုမေ့လိုက်ဆံပါကိုရီးမဲ့ပကြီကိုတာကောင်းကောင်းရီးဆံပါဂေါ်ကင်ကဗင်စင်ကိုပြောသည်ဗင်စင်ကသူ့ကိုသူမယုံမယဲဖြစ်နေသည် ကောကင်ကရှဲလာအောင်အာပီသည်ဗင်စင်ဤအမှုပညာတွင်အာမန်တည်ရှိသည်အယောင်ဟုသည်သူဘာသာသူတိချအဋ္ဌိပေရှိသည်ဗင်စင်ဤကားများကဒီအဋ္ဌိပေကိုဖွင့်ပြနေကြသည်ထို့ကြောင့်သူကိုယ်တိုင်လည်းဗင်စင်ကိုတူကအယောင်၄ခမျက်များ၃သည်တဘာဝအယောင်ကိုစန့်ကျင်၍၃သည် ဤသို့ဖြင့်အမှုပညာနီးတည်းနီးလမ်းပွင့်လာသည်ဒီနီးကိုဘရစ်တန်နီတွင်သုံးခေပို့ပြီးမာတီနီတွင်သုံးခေပို့ပြီးတို့ယာတွင်ထိုးစင်ကသူ့ကောင်းနေတွင်ယခုလောက်ချစ်ချိလင်လင်မဖြစ်သည်ဗင်းစင်ကမိမိထက်တော်သည်စင်စက်ဗင်းစင်ကယူနှန်နှံသူ့လောက်မြပင်အ widetilde{n} ဉဏ်ရှိသူမဟုတ်တို့ယာတွင်သူ့ကားရီကမိမိကားရီထက်သိကူးကောင်းသည်လက်ရကောင်းသည်ဟုဂေါ်ကင်ထင်သည်ဒီလူတွဲမိတိုင်း ទូ مخ ានជិនទូយ៉ាវិញកកិនកាទូ مخ ានជិនសេចក្ដីចោសាឲ្យဖြោលទីវីសិនកាខកយូយូលុធូលុសានមិនហੌលឡောទូសេចក្ដីគឺកាលេយូណណានភេទនីជិនចောင်းមាស់ទូលិយាមាទីខុនអားកោននីតឡောមិនសូនណៃតាមមីធូជុនជិនទីវិញយូទិជិនមិនឡောកកិនមកទ្វីតទីដိုင်းសូបាកាទូថបរមីធូទូភេទលលិទូថយូយ៉ាលេមី ဝင်းစင်ကအလုတ်လုတ်လင်ခွန်တိုက်အားတိုက်အလုတ်လုတ်သည်စိတ်ပါလက်ပါလုပ်သည်စိတ်ကူးရရွေပ ཅ ီကောင်ရည်လင်ပ ཅ ီကားတကားကိုတဏာကြီးလောက်သာကြသည်ပ ཅ ီရေးပြီးတော့မှုံကုတ်ကစကားမပြောတော့ဖနက်တယံကလထိုင်းတလုံးဒုမဟောတွေ့ရပစ္စည်းတခုကိုကြီးစိုက်ကြည့်နေတတ်သည်ကမထန်းစည်းဖြန့်နေတလို့ဟုပဲထင်ရသည် ဒုနှယောက်လုံးစိတ်တူကြသည်ပင်လခီးရှိရှိကြီးကိုသွားနေသည့်တင်မောသားနှယောက်လုံးမကြခဏရံဖြစ်ကြသည်တခါတရံတွင်ဒုတ်ဆွဲဓာဆွဲသည့်အထိဖြစ်တတ်ကြသည်အပြင်းပြေတော့လေတင်မောသားများလုံးအပြင်းပြေကြသည်ကောကင်အဖို့ပါရိရှိတိယောကပူသည့်ငွေမှာအင်းငားကအစာတောင်ပကြီးစီ၊ကင်းဖက်၊အရက်၊မိမ့်မာတို့ဖြင့် countplot တညတလေအပြင်ထွက်၍လဲကြတော့မြီးဆိုရင်ပထမဆုံးသူတို့တွားနေကြကဖီးတို့သွားသည်ထိုနေရာကအရက်ဈေးခြုံသည်ခွတ်ခြင်းလဲမြျာရသည်အရက်ကလေးထွေလာတော့ပြည်သာအိမ်တို့သွားကြသည်ဂေါ်ကင်ကမမှုဖြင့်တင်ပေါ်တာတခြင်းကိုစူတက်သည်သူတို့လာရင်အုတ်ခေါဒီရဖြစ်တတ်သည် ဒီနေရာရောက်ရင်ဂေါ်ကင်တွင်ချုတ်တီးမှုအင်ဒြေဆောင်မှုတွေမရှိတော့လုံးလုံးပြောင်းသွားပြီးလေးနှစ်တိပချီဆရာဤဘွားကိုပြည့်တစာအင်ဤအပြင်ဘက်တွင်စွန်ခွာပြေခါလူရန်ကားဘွားတို့ပြောင်းသွားသည်ညညပပဆဲတတ်သည်တညတွင်ဂေါ်ကင်ကအင်ဦးခန်းတွင်ထိုင်ကစေမေများကိုတူတင်းမောတာဘွားကကြားခဲ့ဘူးသည်ပုံတို့ပတ်စာများကိုပြောနေသည်ဟုတ်မဟုတ်တော့မပြောတတ်ဘူး မာယူတင်ပေါ်သားရဲ့မှာဇာဘရင်ရဲ့တားတောင်ပါလာတဲ့ပြောတာပဲပတ်စံကတော့အရန်တုံးပဲခေါ်ခင်ကအရက်ခွက်ကိုကောက်ယူတစ်ချိုက်တောက်တီထိုစင်ပြည့်တစာမယ်တယောက်သူ့အနာသူရှောက်လာကသူ့ရှေးတွင်ရက်တီသူ့ကိုခါထောက်ယူငုံချီတီညနှထဆူဆူနှခမ်းဆူဆူဒီမှာဒီမှာရှင်ပကြည်ဆရာကြီးဒါပြည့်တစာအင်းရှင်ကလမဟုတ်ဘူးတစ်ခေါက်လายငါးချက် ตู่มู่หย่าเนี่ยญณะท้าโกจี่หวยกอเกินไส้โตลาดิโทจางปี้ตะซาเมอโกป่วยฉีกาคลั้นๆโซฟาบอก่ายไปไลดิฟินเซิงกามู่เหมยม่าเมียอาตีลู่อไหน่ชิ่นตีโกเซ่มะฉานตาอะเปียนจ่าร่อฟินเซิงกาตู้โกอะพิ่ตินดิเหมยม่าเตี่ยวโกถะลาวลู่ดาร่อมะค้าวมู่ภยาเหมยม่าวอบามู่ลู่ตีกั่นย่ามาเล่ภยาหย่าวจาเน่บากว๋าลู่เล่คลีมุยไหน่ไหน่ตะขู่เว่ยกว๋าภิ่วลู่ မင်းမဆိုတာဖရះသခင်ကိုမွေးပေးတဲ့သူပြတည်ရလားဝင်စင်ကဒေါသတကြီးအော်သည်အရက်ကလည်းတော်တော်မူနေပုံရှားသည်ဒီစကားကလေးတစ်ခုပြောဖို့အရှင်ဝင်စင်ကဘေးပတ်ဝန်းကျင်တွင်လူရှိမရှိလှမ်းကြည့်လိုက်သည်နိုင်ငံတော်လှုပ်ဝက်ချက်ကြီးတရက်ကိုပြောနေသည့်ပုံမျိုးဝင်စင်ဤအမှုရှားသည်ဂေါကင်ဤစိတ်ထဲတွင်ရေစရာကောင်းနေသည်ခမည်းကတော့ဟာတာပဲ ဖင်းစင်ကသူ့ကိုလှောင်ရပါမည်လို့ဟုဆိုကလက်တီကြီးစောက်လိုက်သည်စပွဲကိုကြော်၍သူ့တို့များလှမ်းထိုးလိုက်မည်လို့ဟုဂေါ်ကင်ချင်လိုက်သည်တို့ရတွင်ဖင်းစင်ဘာမှမလုပ်သည်သူ့လက်တီများကိုငုံချီနေသည်ပြီးမှဂေါ်ကင်ပားကိုဖြုံးကနေလှမ်းရိုက်သည်တို့ရတွင်ဂေါ်ကင်ကသူ့လက်ကိုဖမ်းပုတ်လိုက်သဖြင့်မရိုက်မိဟဲ့လူတတိထားခမည်းမူနေပြီဘာမှတ်နေသည်လဲ ဒီတော့လေဖင်းစင်ဒီခလေးကြီးလိုတွေ့သွားကမျက်ရည်တွေစီးကြလာသည်ဂေါ်ကင်ကဖင်းစင်ကိုကြည့်၍ခေါင်းယမ်းသည်ဖင်းစင်မြမြမူးနေပြီနီသူ့စိတ်ထဲတွင်ဖင်းစင်လိုယူခြင်းသည်သူ့ပ ཅ ီကားတွေခွန်အားကောင်းလာအောင်ဖင်းစင်လိုစိတ်ယူပေါက်ခြင်းသည်တခါတရံတွင်အယူးများသည်အမှန်တရားထက်မှန်သောအမြင်မျိုးရှားတတ်သည်ဟုတနေရာတွင်သူဖတ်ဖူးသည်ပြုတ်လူခမားပုံတို့တဘောင်တော့ကျုပ်ဆွဲခြင်းနဲ့ဘဲနဲ့လေ ခင်မားအတွက်ဆိုရင okay, ်ကြ like know, ုတ်အစွဲခံမှာပေါ့ဗျဗင်စင်ပြောသည်စစောကလိုစိတ်ထားပုံမရတော့တမင်ထိုင်ပြုံလို့ပါဘူးခမားပကြီးဆွဲနေတဲ့ပုံကိုကြုတ်ကပုံလူရေးမယ်ဒီလိုဆိုရင်ခမားလည်းအလုပ်ပြမှာမဟုတ်ဘူးတဘောပဲနောက်နေ့တွင်ဗင်စင်ဤပုံကိုကောကင်ပုံချမ်းလောင်းသည်အာယုံဆူးဆိုင်ထားသည်ဖြင့်လက်နေတော်ဗင်စင်ဤမျက်မှောင်ကိုအထူးတရီထားလေသည်နောက်နှစ်ရက်သုံးရက်ကြာလျင်ပုံကိုဆေးတင်သည် ဖင်းဆင်ကတူတောက်ခုံတွင်ထိုင်ကာနေဂျာပန်းများကိုရှင်းနေသည်။ပကြီဆွဲရင်းဖင်းဆင်ယူရချင်းဤစမျက်ကိုလိုက်ရှာ၏။ဖင်းဆင်ယူချင်းကိုပကြီကားပေါ်တွင်ပေါ်အောင်ရှင်းရန်ကြိုးစားသည်။သူ့စိတ်ထဲတွင်ကြရောက်ကြရဖြစ်နေပုံကိုဖင်းဆင်ဤမျက်နှင်ပေါ်တွင်ပေါ်လာအောင်ရှင်းနိုင်လိုသည်။ဒီစိတ်ကိုပေါ်အောင်ဆွဲနိုင်ရင်ဖင်းဆင်ကိုတူနာလဲနိုင်လိမ့်မည်။ ပုံစွဲပြီးတော့ဖင်းစင်သူ့ပုံတို့ပကြီကားကိုခြီသည်ဖင်းစင်ကဈေးရောက်ချဲထားသည့်သူ့မျက်နှာကိုစိုက်ကြည့်နေသည်ထို့နောက်ပကြီကားအနီးသို့တဖြည်းဖြည်းကပ်လာသည်နောက်ပြန်ဆုတ်သွားပြန်သည်သူ့ကိုကြည့်ရသည်မှာတားကောင်းတကောင်ကိုဖမ်းရန်ချောင်းနေသည့်ပုံမျိုးဖြစ်သည်မျက်လုံးများကခဏမငြိမ်ပကြီကားကိုအထက်အောက်အပြန်ပြန်ကြည့်နေသည်တခါတရံတွင်လည်းသူ့ကိုသူများကတိုက်ခိုက်မည်စိုးသည့်ပြင်အသင့်ကာဝဲထားပုံမျိုးဖြစ်သည် ちゃうちょっぽんちょっぽんとまほうやらちょっぽんとはれあゆうろばれらヴィンセンがレမျိုးညှခံရとる露あたんえええဖြင့်မေးသည်သူ့လယ်ပင်ကအင်းကြီးကော်လာကိုတအားဆွဲထားသည်ဝရူးပြန်တော့မီလောဟုဂေါကင်တွေးမိသည်သည်လက်စစ်ဖြင့်အတုခံရတူလို့ヴィンセンところんຕົုံနေသည်မိနစ်အနည်းငယ်ကြာတော့မှငိမ့်သွားကပချီကားစီတို့ပြန်သွားသည် ထိုနေ့တစ်နေ့လုံးဗင်စင်သည်ဂေါ်င္ရှီးပီးသည့်ပုံတူကားနောက်ကျောကိုချီနေသည်ပုံတူကားထဲမှာတူရုပ်ပုံကအပြင်ထွက်လာကလဲမျိုးကိုညစ်တော်မြည်နေခုခန့်ရန်အသင်ပြင်ထားသည်ထိုနေ့ညကညစာစားပြီးနှစ်ယောက်သားကဖီးတို့ထွက်ခဲ့ကြသည်ဗင်စင်ကအရက်ချင်းခပ်ပြပြတကွမှားသည်တို့ရရတွင်လက်ဖျားနေမစ်သည့်ခပ်စိမ့်စိမ့်အရက်ရောက်နေတွင် သူပုံသူကိုမြင်ရသည်နဲအယက်ဖန်ွားကကိုသိုက်ကြည့်နေသည်ထို့နောက်ဖန်ွားကိုရုတ်တရက်ကောက်ယူပြီးဃောခင်မျက်နာကိုအယက်ဖြင့်ပတ်လိုက်သည် ခေါခင်ကချက်ချင်းရှောင်လိုက်ပြီးဗင်စင်အင်းကြီးရှင်ဘက်ကိုဆွဲဆောင်ခါဖြစ်သည်ဗင်စင်ကိုအပေါ်ရက်တူပြွေသွားကကုတင်ပေါ်တွင်အသာချသည်အမူးတမတယောက်ကိုပြုစုတလို့ပြုစုသည်ဗင်စင်မျက်နှာကတညာကင်းတူဤမျက်နှာမျိုးဗင်စင်နဲ့နေမဖြစ်တော့လမ်းခွဲမှာဖြစ်တော့မည်မနှက်ဖြန့်ချလျင်သူ့ကိုအချိုးအချောင်းနဲ့ဖြန့်ပြောရမည်ဗင်စင်နဲ့နေရသည်မှာမနာလိုအားကြီးသည့်မိန်းမတစ်ယောက်နဲ့နေရသည်နှင့်ဒုသည် မနက်ကျတော့ဂေါ်ကင်ကထုံးစံတိုင်းကော်ဖီဖြော်သည်။ဖင်းစင်ကမနူးအောင်တည်ထားလို့တဲ့အခါကြမှာဖင်းစင်ကော်ဖီနမ်းချောင်းနူးလာသည်။မနက်လင်းတော့ဖင်းစင်မျက်နှာကဘာမှမဖြစ်သည့်ဟန်မုတ်ဆိတ်အသေးချာရိတ်ကအဝတ်အစားအ찮ာဝှေ့ရွှဲဆင်လာသည်။မျက်နှာကတော့ဖြစ်စီးတခုနေရအထားမှားသဖြင့်ရှာနေသည့်မျက်နှာထားမျိုးဖြစ်သည်။ဂေါ်ကင်ကဖင်းစင်ကိုစိုက်ကြည့်နေသည်။ ချချလည်နေတော့ဗင်စင်ဤအုံနောက်ထဲတွင်ဘာရီများဖြစ်နေပြီနီခဏကြာတော့ဗင်စင်မျက်နှာချည်သွားသည်မနှင်းညခမ ्या ့ကိုကျွန်တော် throw မိဒလားမသိဘူးစိတ်မရှိပါနဲ့ဗျာမနှင်းညကကဖီးထဲတွင်ဖြစ်ပျက်ခဲ့သည်ဟုဗင်စင်တကယ်မှတ်မိပုံမရသူမျက်နှာသည်ခလေးငယ်တစ်ယောက်လိုရှူသားနေသည်ကောကင်ကပခုံးကိုချီရင်း"ကိစ္စမရှိပါဘူးဒါပေမဲ့ကျုပ်ကစိတ်ဆက်တယ်" နောက်တချီဆိုရင်တော့ကြုတ်ချုပ် లీ နိုင်မှာမဟုတ်ဘူးလဲမျိုးညှင့်မိမလားမျက်ခွက်ရိုက်ခွဲပြစ်မလားမသိနိုင်ဘူးကျုပ်ပါရီပြန်ကောင်းမွဲထင်တယ်ဖင်းစင်ကကန့်꽌ချင်းမရှိသူ့လက်ပြားကောတာငုံချီနေသည်စိတ်ရှုပ်နေပုံလဲရှားသည်ကော်ကင်ကသူ့ကိုချီ၍တနာသွားသည်သူ့ပကြီးကလတ်ထောင်ကြီးအချံအစီပြတ်သွားပြီ ခေါငင်းကအိမ်ပေါ်သို့တက်လာကပါရီကတီယိုထံခยีစိိတ်ပို့ပေးဖို့စာရေးသည်စာကခတ်တို့တူထိုစာကိုရရင်တီယိုစိတ်ကောင်းမည်မထင်တို့ရရင်အဖြစ်ပြက်တွေကိုရှီရှီဝဲဝဲမရှိပါရီရောက်မှဖင်းစင်အချောင်းသူ့ညီကိုပြောပြရတော်မည်စာလိုက်သွားစာထည့်ရင်သူ့အတွက်စာရောက်မရောက်မေးသည် ပါစာမြမောင်ကိုပင်ဟေငင်ကထွက်လာသည့်6လအတွင်းမတီထံမပြက်စာရေးခဲ့သည်မတီကစာကလေးတစ်ဆောင်များပြန်ဖို့မရသူ့ကိုလူကြည့်ရမရှိတော့ဟုမြင်နေတလို့မပြောတတ်သူ့အိမ်အောင်ရေးကိုတွေးမိတဲ့ကောခင်ဆိတ်ရှုပ်လာသည်ဖင်းစင်၏နေရတီကမိမိပြက်ပြောက်ဖြစ်နေသည်သည်ဖင်းစင်ကအယူးဖြစ်၍အနေဆုံးသူနှင့်ရှံဖြစ်ပေါ်ရသည်ညင်းခုန်ပေါ်ရသည်ဘာဖြစ်ဖြစ်အဖော်တော့ရှာသည်သည် တယောက်ထဲနေတည်နဲ့စာလင်းတော်အောင်မီအိမ်ရောက်တော့ဖင်းဆင်ကိုမတွေ့တော့သူ့ပကြီးထောက်ခုံပေါ်တွင်အနှင်းချုပ်ထားသည့်စာရဆောင်ကိုတွေ့ရသည့်စာတွင်ပြည့်စာအိမ်ကိုခနာသွာနေတယ်။ပြန်ကန်ဤကြုံမျက်နှာကိုမြင်ရင်စိတ်ဆင်းရဲနေရမယ်။ဖင်းဆင်ဟုရှိသေးသည်။ဂေါ်ကင်ကစာကိုဖက်၍ပြုံးသည်။ပါရီကငွေရောက်လာအောင်ဆောင်ရအောင်မီ။ဖင်းဆင်သည်တပတ်လုံးပြည့်စာအိမ်တွင်သွာနေနိုင်မှမည်လော။ ပစံတော်တတော်ကုန်နေပြီဂေါ်ကင်စာရွက်ကိုခောက်၍အိတ်သေးတို့ထဲကသူ့ထုတ်ပိုးများကိုပြင်းသည်သူ့ပွားသည်ဤတို့တနေရာပြီးတနေရာလျှောက်သွားရင်းဖြင့်အချိန်ကုန်ရတော်မည်လောရှူဝဲလှသည့်နေရာမျိုးမှာပင်နေခြင်း၍မနေရတော့ဘူးလောညနေဆောင်တော်ဝင်းဆင်ပေါလာသည်ပြည်စားအိမ်မရောက်တော့ဘူးဗျလမ်းထွက်လျှောက်ပြန်လာတာဝင်းဆင်ကဂေါ်ကင်အခန်းထဲကကလတ်ထိုင်းတလုံးတွင်ဝင်ထိုင်းသည် ဒါခမားအိမ်မယ်ခမားရှောင်းဝေးဘုံမလိုပါဘူးပြုတ်လို့ခမားမပြောင်းရဘူးဗျာခမားပြောင်းသွားရင်ကျုပ်ကကျုပ်တတ်တည်ပြီလေမယ်ကျုပ်မတည်နိုင်သေးဘူးပတိကားတွေရေးချင်သေးတယ်ဗင်ဆင်ကဥလိုက်သေးလိုက်ပြောသည်"အိုးခမားပါလားတည်တည်ရှင်ရှင်ကျုပ်လိုမဟုတ်ပါဘူးခမားတာခုထက်ထ í ចောင်းသားလေးလို့စိတ်ကူးနေတော့မယ်ရှင်းချက်ဖို့ကောင်းပြီဗင်ဆင်ကကောကင်ပြောသည်ကိုမနာသူပြောချင်တာတွတ်တွတ်ဆက်ပြောနေသည် ဟုတ်ပါတယ်လေတကယ်တော့ခမ ्या ့ကိုအပြစ်မစိုးသင့်ပါဘူးကျုပ်ကလူဆိုးပါကျုပ်အဖေကတောင်ကျုပ်ကိုပြစ်ထားသေးတယ်ဘာပဲဖြစ်ဖြစ်ခမ ्या ့မပြန်ရဘူးဗျာကောကင်စိတ်မတော်နိုင်တော့သူ့ကိုတနာလာသည်ဒီမှာကိုလူခမ ्या ့နဲ့ကျုပ်အတူတူနေလို့မဖြစ်ဘူးခမ ्या ့နဲ့ကျုပ်ကစိတ်တော်တာချင်းနဲ့မတူဘူးဇရိုက်ချင်းနဲ့မတူရဘူးကျုပ်အလျှော့ပေးပါမယ်ဗျာခမ ्या ့ကြိုက်တဲ့လိုနေပါခမ ्या ့စိတ်တိုင်းကျနေရပါစေမယ်ဘလို့နေချင်တယ်လဲတာပြောပါ โกกินวินเซนโกตนาติแทตนาลาติตะเก้อตูก็แลเปญจินดีมโหมะล้วยตายุยตาเปญหยาชินผิดตีกอกินกะเด็นซ้นล้วนถายยินตะเก้อขะมย่าหาหลูซูเดียวมะห่อบาวดาบิเม้จุ๊กแลขะมย่าหลูลลลลลลเตี่ยวแทณีเดณีแลเม้สีเดณีบาบยาขะมย่าไจ้ตะหลูณีบาวินเซนกาจ้างไก่เนาะมีปองละณั่ผะกูหญ่บหยาตีก้าวมีเลดาเพ่นแลซ้านณีจีอูเม้ ခောခင်ကသီယိုထန်ငွေမပို့ရန်စာရေးသည်သူပ ཅ ီကားများကိုလည်းတစ်တာတွေတဲကပြန်ထုတ်သည်တကယ်တော့သူကိုယ်တိုင်ကဒါတော့စိတ်တမနိုင်တဏီအဖြင့်ဗင်ဆင်ဤအယူးစိတ်ကိုသူအရှုံးပေးလိုက်ရပြီရဲအတန်ကြများသူတို့နှစ်ယောက်တင့်မြတ်နေကြသည်ဤလေတွင်ခောခင်ကတယောက်တည်းပျကြည်သည်တခါတရံအပြင်းတို့ထွက်ရီးပြီးတခါတရံတွင်လည်းအိမ်မာပင်ရှိသည်ဗင်ဆင်ကကောင်းကောင်းစကားမပြောအော်အေါအငေါ့ခံထားရသည့်ကလေးလို ကုန်နေသည်တို့ရတွင်စိတ်သေးနိုင်အကြီးအကျယ်ခံစားနေရဟန်သူသည်ညစာစားပြီးကော်ဖီသောက်တော့လေဂေါ်ကင်ကသူ့ကိုမခေါ်သူတယောက်တည်းကော်ဖီတောက်ပြီးအိမ်ပြန်လာတော့လေအตาအိတ်ရတဲ့ထိုးအိတ်သည်ဗင်စင်ကလည်းတက်နိုင်သည်မှာဂေါ်ကင်အနှောင့်အယှက်မဖြစ်အောင်နေသည်တို့ရတွင်စိတ်သေးကတော့ဘလောင်ဆူလာပြီဂေါ်ကင်ကသူ့ကိုကြော်ကားတခြားသူနဲ့ပေါင်းသည်ကိုအခန့်ရခလှပြီရီစားတယောက်လုံးမနာလိုဝန်တူဖြစ်နေသည် သူတို့နှစ်ယောက်ပြန်သိမ့်မြက်ပြီးတပတ်အကြာနှင်းမြူကင်းသည်ဒီဇင်ဘာတညတွင်ဂေါ်ကင်တယောက်သည်ကဖီးမှပြန်လာသည်ခေါင်းကင်တွင်ချယ်များသာလက်နေကြသည်လီကစိတ်အေးနေသည်ဂေါ်ကင်ကကဖီးထဲကအငွေ့အသက်ကိုရှူရရသဖြင့်ခေါင်းနောက်ပြေးရန်အင်းတို့လမ်းလျှောက်ပြန်လာခဲ့သည်မြို့လေတောင်ကုန်းကဆင်းပြီးတူရက်ွက်ထဲသို့ချိုးဝင်ခဲ့သည်လမ်းတွင်ရှေးတင်ကျန်ဟောင်းကြီးတစ်ခုရှိသည် လမ်းတစ်ဖက်တစ်ချက်တွင်သစ်ပင်ကြီးများအုံမိုးနေသည့်ဖြင့်ထိုနေရာတစ်ဝိုက်တွင်မှောင်နေသည်။သင်္ချိုင်းအုပ်ကူဟောင်းကြီးတွေကအမှောင်ထဲတွင်မဲမဲရှိရှိပေါ်နေသည်။ကောခင်ကညှ့ရှုခင်းကိုငေးကြည့်ရင်းဖြည်းဖြည်းလျှောက်လာသည်။ရုပ်တုရအဆိတ်ထဲတွင်ထင့်ကနေဖြစ်သွားသည်။ဘာကြောင့်မှန်းမသိတရိစံတကောင်သူ့နောက်ကလိုက်လာသည့်ရန်သူကိုအလိုလိုသိသလိုတုစိတ်ထဲတွင်လည်းသူ့နောက်မှတယောက်ယောက်လိုက်လာသည်ဟုထင်လိုက်မိသည်။ကောခင်က ချီလန်းကိုတန်ကနားကိုဆွင်သည်သူနောက်ကခတ်တုတ်တုတ်လိုက်လာသည်ချီတန်တန်ကောကင်ကဖြက်ခနဲလှမ်းကြည့်လိုက်သည်ကြည်လိုက်တော့ဗင်ဆင်လက်ထဲကဓမြောင်တစ်ချောင်းကైလင်သူ့ကိုခုံအုပ်ထိုးတတ်တော်မြီပုံမျိုးဗင်ဆင်၏မျက်နှာကလူတက်တော်မြီအယုတစ်ယောက်၏မျက်နှာမျိုးဖြစ်သည်သူ့စိတ်ကိုတည်ကြီးကြီးညှင်းဆဲသူတူအာမခံနိုင်လွန်း၍တတ်တော်မြီပုံမျိုးဖြစ်သည် ကျေယောင်တွင်သူမျက်နာကိုအထင်သာမြင်နေရသည်သူတို့နှစ်ယောက်စက္ကန့်အတန်ကြာမြေနှချင်းဆိုင်းရနေကြသည်တယောက်နဲ့တယောက်စကားမပြောကြလှုပ်ရှားခြင်းလည်းမရှိကြမီးဘုံမှာအပူငွိဟက်တလို့ဗင်ဆင်ဤအမုံသည်မျက်နာတွင်အထင်သာပေါ်နေသည်ခေါ်ခင်ကချိုသွေးနေသည့်နွားတခံကိုလဲသမားကြီးတယောက်ကပြောနေသည့်ဟန်မျိုးဖြင့်ပြို့ဗင်ဆင်အိမ်ကိုပြန်တော့လေမျက်နှာလာပြီး ဖင်းစင်ကတင်းချိုင်းထဲကအုတ်ဂူကြီးလိုငုံငုံကြီးရှယ်နေသည်သူဓားမြောင်ကကြေယောင်လေးတွင်လက်နေသည်ဒီတော့မှဖင်းစင်ကရှိတို့ခောင်းကြီးဆင်းလာကဟုတ်ကဲ့ခမယာဟုဆိုသည်သူအတန်ကငိုတမ်းပါနေသည်ကျုံတယောက်ကတခင်ကိုယူသေးပေါ်မျိုးဖြစ်နေသည်ဖင်းစင်ကဓမြောင်ကိုကင်ကပြန်လှည့်ထွက်သွားသည်ဓမြောင်ရောင်ကတချီတချီတွင်လက်သွားသည်ဂေါ်ကင်ကအုတ်ဂူတွေပြီးတည်ရိပ်တွင်ရှယ်နေသည် तू ပြန်၍မဖြစ်တော့ तू ပြန်လင်းဖင်းစင်စိတ်ဖောက်လာကခံမြခံရလင်မကောင်းဖင်းစင်ကိုစိတ်ထင်တိုင်းလိုရလင်လဲ तू ကယူနေသူထိုနေညကခောကင်အိမ်တော့မပြန်တော့တဲခုကန်တစ်ခုတွင်သွားအေးရသည်မိုးလင်းတော့ကော်ဖီတစ်ခွက်တောက်၍မျိုးပတ်တို့ထွက်ခဲ့သည် မျိုးလဲရက်ကွာနာတွင်လူတွေစူယုံစူယုံလုံနေကြသည်ဖင်းစင်ဤအိမ်နာတွင်ရှဲတုံးယောက်ပြတင်းပေါက်ကိုမော့ကြည့်နေကြသည်တယောက်ကတိုက်ပိုင် Inspector ဖြစ်ပြီးကောကင်ကခတ်တုတ်တုတ်ရှောက်လာတော့လူအုပ်ကြီးကဘေးသို့ရှဲပြကြသည်ဟောလာပြီလာပြီတူပေါဟိုပကြီးစရာအယူးရဲ့တငဲချင်းလေတူလက်ချက်များလာမှမသိတာလူတယောက်တခွန်းကြောကြသည်ပြုတ်လူခမားတငဲချင်းကိုခမားဘလို့လုတ်ခဲ့တယ်လေ ไกปาอินสปาโร่กะมีดิขะมย่ะบาผิดโลเลญ่าตะญ่าล้งจน่อเอ๋ม่ามะชิบุบามะติจัญเอา่ซ่องเนียะแล่เ бя วินเซนวิงโกพออะคูตุเตีบีกอเก็งกะวินเซนอีเอ๋คแขั้นปะทินบ่าวโกลั้นฉีดิปะทินกะคแขั้นซีมย่ะเบ้ตู่ซวยทาดิยีนันซีมั่นเอ๋นตะล้งกะไม้ตู่ไม้ตู่ลีนีดินี่อลีนอย่างจ่องผู่ผ่อผ่อลาอะแท้หวนจีจ่าเมลีดะก้าต้อคัดทาเร่เ бя อะคูเผ็ดหวนบ่มลู တိုင်းပိုင်း Inspector ကပြောသည်ကော်ကင်ကသူ့တွင်ပါလာသည့်တော်တစ်ချောင်းဖြင့်ဖွင့်ကရေးများကိုခေါ်လာခဲ့သည်အုတ်ချွခင်ချမ်းပြင်တွင်သွေးတွေစီးထန်းထန်းဖြစ်နေသည်သွေးစက်များကလေကားရင်းဘတ်သို့တန်းသွားသည်ကော်ကင်ကဖင်းစင်အခန်းသို့ပြေးတက်လာသည်ဖင်းစင်ကအိမ်ရဘော်တွင်ခွေလဲနေသည်သူ့ကောင်းကိုအိမ်ရခင်းတွင်စောင်းတွင်ဖုံးထားသည်တီလောက်ပြီးဖင်းစင်တယောက်တီနေပြီ ဂေါ်ကင်ကဗင်စင်ကိုဆမ်းကြည့်သည်ကိုခန္ဓာကပုံနှွေးစေခေါင်းတွင်ပက်တီးစီထားပြီးခေါင်းအုံးပေါ်တွင်သွေးတွေပေနေသည်ဗင်စင်မတီးသေးသေးဂေါ်ကင်ကခါဆန့်ကမတီးသေးဘူးဗျဤကန္တာသူ့ဘာသာတခုခုလှုပ်တယ်ထင်တယ်တိုက်ပိုင် Inspector ကခေါင်းရမ်းသည်ကိုလူကတကယ်ဥွတ်တွတ်လဲအောင်ယူနေတာပဲအဲ့ညာကလို့လိုက်ရင်တော့စိတ်ကြည်ကြည်လင်လင်ဖြစ်သွားရင်ဖြစ်သွားမှာပေါ့မင်းညကတော့စိတ်တော်တော်ဖောက်ပြန်နေပုံရတယ် ခေါ်ကင်ကပြောသည်"တုံမြင့်လေးတစင်းနဲ့ရှားဝင်အခေါ်လှွတ်လိုက်မယ်လေခမ ्यास တူဆွေမျိုးလေးစီကိုအကြောင်းကြားပေးနိုင်မလား"ခေါ်ကင်ကခေါင်းညိတ်ရင်း"တူညီစီကိုတန်ချိုးရိုက်လိုက်မယ်ဆွေမျိုးဆိုလို့တူအကူတယောက်ထဲရှိတာ"ခေါ်ကင်က"တူခမ်းတို့ပြန်ကရှားဝင်ကိုဆောင် đi" ရဲမများကဗင်းစင်ကိုငြင်းရထားပေါ်ပွေတင်နေသည်လူအုပ်ရှင်းသွားတော့ခေါ်ကင်တန်ချိုးယုံသူထွက်လာသည်ခေါ်ကင်ကိုကျိနန်ယုံစီကကျိနန်ရိုက်ခပြန့်အန်းရင်း ပြုတ်ပကြည့်စရာခမားလူဟာပြည့်ကြစားအိမ်ဟာကောင်းမလေးတယောက်ကိုကြိုက်လို့သူ့နေရွက်ကိုသူဖြတ်ပြီးပေးတယ်ဆိုဗျာပြည့်ကြစားမေတယောက်ကိုကြိုက်လို့နေရွက်ဖြတ်ပြီးလက်ဆောင်ပေးရပြောတာပဲတော်တော်ရှူးတယ်လူဗျာမဟုတ်ပါဘူးခခင်ကအချွေကိုကောက်ယူပြီးပြည့်ကြစားအိမ်တို့ထွက်လာခဲ့သည်လူတွေကသူကိုကြည့်ပြီးဒီတို့ပြောကြသည်ပြည့်ကြစားအိမ်နဲ့တို့ဆုံဝင်လာခဲ့သည် တီချင်းဆိုရင်စိမ်းမဲរីအိတ်နေတကြသည်ယခုတော့အိမ်ရှိလူစုံတက်စုံရောက်နေသည်အားလုံးအဝစ်အစားဘူဒီပတ်သည်ဗင်ဆင်အချစ်တော်ပြည်တစာမဲကအဖြစ်အပျက်ကိုပြောပြသည်ပကြီးဆရာကြီးရဲ့ရှင့်လူကကြောက်ဆရာကြီးမနေ့ကမျက်နှာဖြူဖက်ဖြူရော်နဲ့ပေါက်လာတယ်အုတ်ထုတ်ကြီးတလုံးဟော့တလူဆောင်လို့အမျိုးသမီးကအုတ်ထုတ်ဆောင်ဟန်လုတ်ပြသည်ပြောစမ်းပါအောင် ကျော်ပြောနေတာပဲရှင်ရှင်လို့ဟာသူ့နှစ်ရွက်သူဖြတ်လာတယ်လीတိုက်ပိုင်ကိုပြောတော့သူကလည်းမယုံဘူးနင့်ဟောပြောသည်လဲကျမစီအထုပ်ကလေးတစ်ထုပ်စက္ကူလေးနဲ့ထုပ်ပြီးယူလာတယ်ရော့နင့်ဘို့လက်ဆောင် ਨੇ ငှာကိုမမီးပါနဲ့လို့ပြောပြီထွက်သွားတာပဲကျမကတော့ချောကလက်လာတခြားလုံးလားပေါ့လीဖြီးကြီးတော့မအမလီလေးနှစ်ရွက်ကလေးတစ်ထပ်ရှင်ကျမလည်းလက်ပြီးအော်တာပေါ့အမလီပြောရင်းဆိုရင်ကြက်သီးထလွန်းလို့ ဒီကောင်မအလန့်တကြားអੌឡៃតាရှင်မှုលូមចាតាតិញលុងចាតាកောင်ម៉ាលេចានបមីលេះទွာបីម្នេះណាណែយូអាទេតយ៉កកាវិញភោធីអេហ្គីសាកាសៃផោបៀននីレសូណយឿ drin ဖြတ်បីលូតော်នេះយ៉ាបោហូឌិនតិយ៉កកាវិញផោធីកោគិនកាតៃសានកောင်ម៉ាងាថាកានមីលេ ဖင်းစင်ဤအစ်ချတော်ကငိုနေသည်မနေညာကဖင်းစင် tủ ခေါင်းကိုဖြတ်ဖို့လာခြင်းဖြစ်ဟန်တူသည် tủ ခေါင်းကိုမဖြတ်ရတော့ဖင်းစင်သည် tủ နှရွက်ကိုသူဖြတ်သည်ခေါခင်ကြကြမနေခြင်းတော့ အိမ်ပြန်လာကအထုတ်တွေပြင်သည်အရင်တစ်ခေါက်ကမတော်မိသည့်အတွက်သူကိုယ်သူအပြစ်တင်သည်အထုတ်ပိုးတွေပြင်ပြီးတော့အပြင်ထွက်ချင်သည်ဖင်းစင်သွေးနံ့တွေနံနေသည့်ဒီအိမ်ထဲမှာသူမနေချင်တော့သူတွင်ပတ်စံလက်ကျန်မရှိတော့သည့်အတိုင်းယနေ့ညတွင်တဲခိုခံမှာပင်အိတ်တော်မြီနောက်တ نين ကြတော့ဖင်းစင်ညီတီယိုပါရီမရှောက်လာသည်တီယိုကိုကြည့်ရသည်မှာဆယ်နှစ်လောက်အောဆာသွားသည်ဟုထင်ရသည်အရက်ခွက်ကိုခြင်သည့်လက်က ຕົງနေດີອືຈົກແຖ່ນແດ່ອັນຜິດລະເບາະຈົກອະກູນເນແນ່ມາໃສ່ມະຊາບູຕະແກ່ວ່າຈະເຈາະຊິດີດີນາບໍຍາຈະເຈາະຊິຫຍັງດີໂລຜິດມາບໍ່ເຫົາບອກຄິນປ ્યો ດີຕີໂຍກໍຄ້ອງຢ້ານຢູ່ຂະຍາອຽດບໍ່ເຫົາບາວູຕູ້ກັນແນ່ໂຕຜິດລະລະບາສຽວວັນກໍບິໂລອົ່ງນາອັດດີໂລຜິດດາແດ່ເຈາະຕົ້ມຫນມໍລະບາອິມະດັນຕໍແດ່ລູໂຕຍໍດີໂລຜິດຍ တီယိုကသူ့အကိုကိုအလွန်ချစ်သည်။ဗင်စင်နာတည်ရင်တီယိုလည်းအသက်ရှိမည်မဟုတ်။ခမည်းတော်တမီးတဲ့မီးနေတယ်ခမည်းပြောင်းသွားပြီလေဆိုတော့ငိုတော့တာပဲ။ကျွန်တော်အပြစ်ပါဗျာကျွန်တော်အပြစ်ပါ။ဆင်ဆက်ဗင်စင်ကိုသူ့အနားယူခဲ့သည်။ဒီအချောင်းကိုခေါ်ခင်ဖွင့်မပြောဖွင့်ပြော၍လည်းနားလည်နိုင်ကောင်းသည့်အရာမျိုးမဟုတ်။အမှုပညာဆိုတာမကောင်းပါဘူးဗျာ။ခေါ်ခင်ကစိတ်ပြက်လက်ပြက်ကြီးသည်။ ဖုညာကိုမာလို့မလဲခေါ်ကင်ကပခုံးကိုချီ၍ပါရီကိုပြန်မယ်ပါရီမှာလုံးမဲ့ကဘာကုံစီပြပွဲကိုကျွန်တော်ကြည့်ကျင်တယ်ပြီးရင်တော့ဘရစ်တန်တီကိုရောက်မလားမသိဘူးတီယိုကခကြီးစိမ့်နဲ့ပါရီတွင်တပတ်စာစိမ့်ထုတ်ပီးသည်နှစ်ယောက်သားလက်ဆွဲနှုတ်ဆက်၍ခွဲကန်နေတော့တီယိုကအော်ခမားကိုဘင်းစင်အားမှားလိုက်သေးတယ်ဗားတယ်လေတီယိုကပြုံးကာကုကုကူယုံကြည်ရမယ်တဲ့ မော်ယုံတော်မှာမောလာပြီးအပိုင်းခွနဲ့ဖက်ရှူရပြပါပြီ။လာမည်ပိုင်းဆက်များကိုလည်းဆက်လက်နားတော်တာစင်စက္ကန့်ပြကြပါအောင်ရှင်။